မိသားစုအတွက်မဆက်တန်းအကူအညီတောင်းနေရတဲ့မိန်းကလေးကိုဖေးမကကူညီခဲ့တဲ့ဖြစ်ဖြစ်ထွေရိသက်ကြီးအလုံးမဲမိင်္ဂလာပါရှင်။ဘာမစ်နှောင်းကနေပြန်လဲကျူဆူလိုက်ပါရယ်။အချာတော်ဆယ်လီတွေကရေပိအတွက်လူခန္ဓာတွေကိုရန်နာလိုက်ပြီးဖြစ်ပင်မယ်။ဖြစ်ဖြစ်ထွေကတော့၉ချိန်မြောက်အထိလှူဒန်းနေပါရယ်။ ဖြူဖြူတွေးကပြင်မနာမျိုးနဲ့တဲကဈေးပြပင်ကျေရွာကိုတွားလူရင်နဲ့မိန်းကလေးတစ်ယောက်နဲ့အုံခဲ့ရပါတယ်။ဒီမိန်းကလေးကခါလောက်နေနေတဲ့ရေတဲကနေပြတ်လာခဲ့ပြီးတော့ဖြူဖြူတွေးကိုအမအမဆိုပြီးတော့လှမ်းခေါ်နေခဲ့ပါတယ်။ဖြူဖြူတွေးကအချားသူတွေကိုပြည့်စည်းတွေလှမ်းပေးနေလို့မကြားသေးပါဘူး။မဝင်မရဲအတန်နဲ့မော့ကြည့်ပြီးလှမ်းခေါ်နေတော့ကိုဖြူဖြူတွေးကကြားသွားတဲ့ချိန်မှာတော့ဒီမိန်းကလေးကဖြူဖြူထေချံကိုရှေ့မျက်နှာနောက်ထားပြီးတော့အကိုညီတောင်းခဲ့ပါတယ်။သူတို့ရဲ့အိမ်လေးကအိမ်ပိုင် တော်မရှိသေးတဲ့သူများရဲ့အိမ်မှာအဖီလေးဆွဲပြီးတော့နေရလို့အိမ်တောင်စုစီရင်ထဲမှာလည်းမပါဝင်ပါဘူး။အိမ်တောင်စုတိတက်မဟုတ်တာကြောင့်တခါမှလည်းလူတွေပစ္စည်းတွေကိုမရဘူးကြောင့်ပြပြထွေးထံမှာငိုပြီးတော့ပြောပြခဲ့ပါရတယ်။ပြပြထွေးနဲ့တွေ့မှပဲသူရဲ့စိတ်ထဲကခံစားချက်တွေကပွင့်ထွက်လာခဲ့ပါရတယ်။တကယ်ကိုညီပေးမဲ့သူကိုတွေ့သွားလို့ဝမ်းသာတဲ့မျက်ရည်နဲ့သူရဲ့ဖြစ်ကိုပြန်တွေးပြီးတော့ဝမ်းနည်းတဲ့မျက်ရည်တွေကလည်းယိုနေပါရတယ်။ ဖြူဖြူထေးကလည်းအယံတနာသွားခဲ့ပြီးဒီမင်းကလေးကိုပွေဖက်ပြီးတော့အားပေးခဲ့ပါရယ်သူများအိမ်မာနေနေရလို့အိမ်တော်စုသီးတဲ့မပြနိုင်မဲဖြူဖြူထွေးမယုံကြည်မါကိုလည်းစိုးရင်တယ်လို့ဖြူဖြူထွေးမှတ်လူမါကိုလည်းကြောက်နေခဲ့ပါရယ်ဒါပေမဲ့မိသားစုကအယံခက်ခဲနေရာကြောင့်မရှက်နိုင်တော့ဘဲလာရောက်အကူအညီတောင်းခဲ့ရပါရယ် စုံရီကန်းတန်းတဲ့မင်းကလေးတယောက်ကရေတဲကဖြတ်လာပြီးတော့အကူကြီးတောင်းတာကသူတို့မိသားစုတွေအကူကြီးတကယ်လိုအပ်နေရာကြောင့်ဖြစ်ပါတယ်။ဒါကြောင့်ဖြူဖြူတွေကဒီမင်းကလေးကိုစိတ်စည်းရီအစုံထည့်ထားတဲ့အိတ်တစ်လုံးဆန်တအိတ်နဲ့ငွေတတိန်လှူဒန်းပေးခဲ့ပါတယ်။ ဖြူဖြူထွေးလူမှပဲဒီမင်းကလေးကလှတဲ့ပြစီကိုပထမဆုံးရပူးသွားခဲ့ရပါ။ဖြူဖြူထွေးကကျင်နာတတ်သူဖြစ်တာကြောင့်ဒီမင်းကလေးကိုအားပေးခဲ့ပြီးဒီမင်းကွင်းကိုမြင်ရတဲ့သူတိုင်းကစိတ်မကောင်းဖြစ်ကြပါရတယ်။တချိန်ကကိုပိုင်အနေထားနဲ့နေနိုင်ခဲ့ပေမဲ့လေရေပေးကြောင့်သူ့များအိမ်မှာနေနေရတဲ့အခါအားငယ်စိတ်တွေကရှိနေနိုင်တာကိုဘေးကနေကြည့်နေတဲ့သူတွေတောင်ကိုချင်းစာကြပါရတယ်။အဲဒါကြောင့်သူ့ကိုတီးတဲ့လူချင်းလို့ဆိုပြီးဖြူဖြူထွေးထံကိုဆက်တွေ့တဲ့သူတွေလည်းရှိနေပါတယ်။ဖြူဖြူထွေးကလည်းဒီမင်း ကလေးကိုဆက်သွယ်ပြီးတော့လှူတန်းပြီးတော့มาဖြစ်ပါတယ်ပြပြထွေးရဲ့ကျေးဇူးကြောင့်သူတို့မိသားစုလေးအတွတ်အလှရှင်တွေလည်းပေါ်လာခဲ့ပါတယ်သူမှာကိုပိုင်ဖုန်းမရှိပြင်မဲ့သူမျိုးဖုန်းကိုငှားပြီးတော့ပြပြထွေးကိုဗီဒီယိုခေါ်နေကတော့ခဲ့ပါတယ်ပြပြထွေးရဲ့ကျေးဇူးကိုမမေ့တာကြောင့်သူတက်နိုင်တဲ့နီးလန်းလေးနဲ့ကတော့ခဲ့တာပါ သူ့ကိုနောက်ထပ်လူမဲ့အလူရှင်တွေကိုလည်းပြပြထွေးကချိတ်ဆက်ပေးတော့မှဖြစ်လို့ဒီတမကအရင်ပြေလာတော့မှဖြစ်ပါရဲ့ပြပြထွေးနဲ့တွဲဆောင်မှုကတော့သူမအတွက်အကန့်ကောင်းသွားစေခဲ့ပါရဲ့ပြပြထွေးကသူ့တင်ပေးလိုက်လို့အလူရှင်တွေပေါ်လာခဲ့တယ်လို့မှတ်မှတ်ယူပေးနေဒီမင်းကြီးရဲ့မိသားစုပေါ်ထားတဲ့စေတနာရေးကြောင့်သာအလူရှင်တွေကပေါ်လာရတယ်လို့ဆိုပါရဲ့ သီဘရိတ်ကတကယ်စိတ်ထားကောင်းသူအဖြစ်အားလုံးကချီးကျူးနေကြပါတယ်။နမဲကြီးကျင်လို့ပေါ်ပင်လူပြားနေတဲ့သူတွေတဲမှာပြပြထွေးမပါဝင်ပေတကယ်စိတ်တော်တာပြေဝသူဖြစ်လို့သူ့ကိုအမြင်ခဲ့တဲ့သူတွေတောင်ချစ်သွားကြပါတယ်။ပရိသတ်ကြီးတို့ရောပြပြထွေးရဲ့စိတ်စေတနာဖြူစင်တဲ့အလှတွေအပွန်အမြင်လေးတွေကိုကြောက်ပြခဲ့ပါအောင်ရှင်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတူပဲတင်ရှိပါရရှင်။